Okay အားလုံးပဲကျွန်တော်လီယိုပါဆိုတော့ဒီနေ့တော့ပုံမှန်တင်လေးကြမရှိတဲ့ content တခုပေါ့နော်ဒါကတော့ကျွန်တော်ကျောင်းသားတွေကို design ဆွဲပြရင်းနဲ့ပြန်တွေ့တဲ့ design လေးတခုကျွန်တော်ပြန်ပြီးတော့cover ပြန်လုပ်ပေးထားတာအဲ့တော့အခုဒီ design မှာဆိုလို့ရှိရင်ကျွန်တော်ကဒီ Formula 1 car design လေးတို့ဆွဲခိုင်းတာနဲ့ကျွန်တော် poster ဆန်ဆန်လေးဆွဲပြရတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့အစင်းသိရှိပြီးသား PNG file လေးတွေကိုပဲပြန်ပြီးတော့ထည့်ပြထားတာအဲ့တော့ car ထည့်တယ်ပြီးတော့အောက်မှာရှိနေတဲ့ဒီ car line လေးရဲ့ပြီးနောက်က pyramid တွေရဲ့သူတို့ပြောတဲ့ concept လေးပေါ့နော်အဲ့ပြီးတော့ဆိုလို့ရှိရင်ကျွန်တော်နောက်ကနေပြီးတော့ဒီ F1 ရဲ့rider ပုံစံမျိုးလေးကျွန်တော်ပြန်ပြီးတော့ထည့်ထားတယ်အဲ့ပြီးတော့တစ်ခုနဲ့တစ်ခု mash up ဖြစ်သွားအောင်လို့ကျွန်တော်ကဂျားထဲမှာဒီ dash လေးနည်းနည်းလေးပြန်ပြီးတော့ခံလိုက်တယ်ပေါ့နော်ဖုံလေးအဲ့ပြီးတော့အရှိမလဲ color လေးပါသွားအောင်လို့ကျွန်တော်အဲ့ dash လေးကိုပဲ foreground လေးနည်းနည်းပပပြန်ခံလိုက်တယ်ပေါ့နော်အဲ့ပြီးတော့ရင်တော့ကျွန်တော်နောက်မှာအစင်းတင်တောင်းပြီးသား logo လေးပြန်ပြီးတော့ထည့်ထားတယ်အဲ့တော့ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်ဆင့်အနေနဲ့ကျွန်တော်ကcomposition အရာဒီဘက်မှာ flag လေးပြန်ပြီးတော့ထည့်လိုက်တယ်ပြီးရင်တော့ကျွန်တော် lighting လေးပြန်ပြီးတော့ထည့်တယ်ပေါ့ဗျာအဲ့တော့ lighting လေးထည့်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာနည်းနည်းလေးပြန်ပြီးတော့ကိုယ်စိတ်တိုင်းမကျတဲ့နေရာလေးရှိတယ်အဲ့ဒါလေးကိုတော့နည်းနည်းလေးလိုက်ပြီးတော့မွမ်းမံလိုက်မယ်ပေါ့နော်အခုဒီ design မှာပြောချင်တာကကျွန်တော်ကဒီ design ဆိုလို့ရှိရင် PNG file တွေကအစင်သင့်ရှိပြီးသား down ပြီးသား file တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်ပြန်ပြီးတော့သုံးသွားဆိုတော့နည်းနည်းလေးတော့မြန်တာပေါ့ဗျာပုံမှန်ဆိုလို့ရှိရင်တော့အဲ့လိုမျိုးတော့မြန်မှာမဟုတ်ဘူးပေါ့ design တစ်ခုဆွဲရဲဆိုရင်အချိန်ပေးရတယ်ကိုယ်နဲ့လိုက်မဲ့ PNG file တွေပြန်ပြီးတော့ရှားရတာဟုတ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်ရဲ့ text လေးတွေအောက်မှာ button text လေးတွေပြန်ပြီးတော့ထည့်တယ်ပေါ့နော်အဲ့တော့ထည့်နေတော့ကျွန်တော်ကြောင်ညာလေးတစ်ခုဝင်ကျင်တယ်အဲ့ဒါကကျွန်တော်ရဲ့ online class က28ရက်နေ့ဆိုလို့ရှိရင်အတန်းသစ်စဖို့ရှိတယ်အဲ့တော့ online class join ကျင်တယ်ကိုက design ပိုင်းကိုအခြေခံနေပြီးတော့ဒီလုပ်ငန်းခွင်ဝင်နိုင်တဲ့အထိလဲသွားကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ online class မှာလာပြီးတော့ join လို့ရတယ်အဲ့မှာဆိုလို့ရှိရင် video editing အခြေခံတွေ photo editing အခြေခံတွေလဲကျွန်တော်ပြန်ပြီးတော့ပြပေးဦးမှာဆိုတော့video edit ပါနေနဲ့ပပလုပ်ချင်တဲ့သူတွေဆိုလို့ရှိရင်တော့ပိုပြီးအဆင်ပြေတာပေါ့နော်။ Okay အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ရဲ့ lighting လေးတွေ color လေးတွေနည်းနည်းပပ adjust ပြန်လုပ်လိုက်တယ်ပေါ့နော်ကျွန်တော်ရဲ့ lighting ထည့်ရမယ့်နေရာမှာကျွန်တော် dodgy band လေးနဲ့ lighting ထည့်တယ်ပြီးရင်ကျွန်တော်lighting original lighting ကိုကျွန်တော် screen ပြန်ဖောက်တယ်အဲ့ဒါပြီးတော့ဆိုရင်တော့ကျွန်တော်ကဒီနေရာမှာ finalize color လေး adjustment ပြန်ပြီးတော့ချိန်နေပေါ့နော်အဲ့တော့ finalize color adjustment ချိန်ပြီးသွားပြီဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ရဲ့ final design လေးပါအဲ့တော့ဆုံးဖြတ်ကြည့်ရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video နဲ့ပြန်တွေ့ပါမယ် online class နဲ့ပတ်သက်ပြီးသိချင်တာရှိရင် message ပေါက်ကူလာခဲ့လို့ရပါတယ် see you guys